အားလုံးမင်္ဂလာပါခုလိုချိန်မှာကိုယ့်ရဲ့လုပ်ငန်းအတွက်အသုံးချလို့ရမယ် Viber Channel တစ်ခုထောင်းနိုင်မယ်နည်းလမ်းနဲ့ဒီ Viber Channel ရဲ့ setting တွေအကြောင်းကိုဒီဗီဒီယိုမှာမျှဝေပေးသွားမှာဖြစ်ပါတယ်ပထမဆုံးအစ်စ်အနေနဲ့ Viber Channel ကိုဝင်လိုက်မယ်ဝင်ပြီးရင်တော့ chat ထဲကိုဝင်လိုက်ပါမယ် chat ထဲမှာဆိုလို့ရှိရင်ဒီညာဘက်အောက်တောက်မှာဒီမှာ chat ပုံစံ message group လေးရှိရပါတော့ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာအပေါ်မှာဆိုလို့ရှိရင် new group or community ဆိုပြီးတော့တွေ့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့Viber group တွေထောင်းတဲ့အခါမှာအသုံးပြုတာဖြစ်ပါတယ်ဒီ Viber group ထောင်းတာအသုံးပြုတာကတော့တော်တော်များများလေးအသုံးပြုပြီးတည်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီမှာမပြောတော့ဘူးအောက်မှာဆိုလို့ရှိရင် new channel ဆိုပြီးတော့ရှိပါတယ်အဲ့တော့ကျွန်တော်တို့က channel ထောင်းမှာဖြစ်တဲ့အတွက် new channel ကိုနှိပ်လိုက်မယ်ပြီးရင်တော့အောက်မှာရှိတဲ့ create channel ကိုဆက်ပြီးတော့နှိပ်ပါမယ်ဒီအဆင့်မှာတော့ကျွန်တော်တို့ရဲ့ channel name ပေးရမယ်ပေါ့နော် name of your channel မှာကျွန်တော်တို့ရဲ့ channel name လေးရိုက်ထည့်မယ်ပြန်တော့အပေါ်မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ channel profile ဒီမှာထည့်လို့ရတယ်ပေါ့နော်အဲ့တော့ဒီကင်မရာပုံစံခလုတ်လေးကိုနှိပ်လိုက်မယ်ပြန်တော့ကျွန်တော်တို့ရဲ့ gallery မှာရှိတဲ့ပုံကိုရွေးမှာဖြစ်တဲ့အတွက် gallery ကိုရွေးလိုက်မှာဖြစ်ပါတယ်ကိုကတကယ်လို့ဆက်ပြီးဆွဲပြီးတော့ကိုရဲ့ပုံကိုထည့်ချင်တယ်ဆိုလို့ရှိရင်ဒီရောက်မှာရှိတဲ့ကင်မရာကိုနှိပ်ပြီးတော့ဓာတ်ပုံရိုက်ပြီးတော့ဓာတ်ရိုက်တန်းပြီးတော့ထည့်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ gallery မှာစေထားတဲ့ပုံကိုထည့်မှာဖြစ်တဲ့အတွက် gallery ကိုနှိပ်လိုက်မယ်ပြန်တော့ကိုထည့်ချင်တဲ့ပုံလေးကိုထည့်ပြီးတော့ save cloud ကိုနှိပ်လိုက်မယ်နေပြီဆိုလို့ရှင်တော့အောက်မှာရှိရတော့ describe your channel ဖြစ်ပါတယ်ဒါကတော့ကိုယ့်ရဲ့ channel ကဘာ channel ဖြစ်တဲ့အကြောင်း online shop ဆိုလို့ရှင်လဲဘာပစ္စည်းတွေရောင်းတဲ့အကြောင်းဒီလိုမျိုး describe လုပ်ပေးရမယ့်နေရာလေးဖြစ်ပါတယ်နောက်အောက်မှာရှိရတာ a restriction ဖြစ်ပါတယ်ဒါကတော့ကိုယ့်ရဲ့ channel ကို subscribe လုပ်မယ်ဆိုလို့ရှင်ဒီ subscribe လုပ်တဲ့လူက16နှစ်အထက်ဖြစ်တယ်ဆိုတဲ့အကြောင်း confirm လုပ်ပြီးမှကိုယ့်ရဲ့ channel ကို subscribe လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒါလေးကိုဖွင့်မထားတော့ဘူး PM budget ကိုနှိပ်လိုက်မယ်နောက် content name မှာရှိရလူတွေကိုကိုယ့်ရဲ့ Viber channel ကို join ဖို့အတွက် invite လုပ်လို့ရတယ်ပေါ့နော်ကိုယ့်ရဲ့ content name မှာရှိရလူတွေကိုရွေးပြီးတော့ invite လုပ်လို့ရတယ်ကျွန်တော်ကတော့ invite မလုပ်တော့ဘူးဒီညာဘက် out town မှာရှိတဲ့ circuit crop လေးကိုနှိပ်ပြီးကြော်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ Viber channel လေးတစ်ခုရပြီပေါ့နော်ပြီးရင်တော့ကျွန်တော်ဒီ Viber channel မှာရှိတဲ့ setting တွေကိုလည်းလေ့လာကြည့်လိုက်အောင်ဝင်လိုက်တဲ့အခါမှာဆိုလို့ရှိရင်အပေါ်ဆုံးမှာမြင်ရ channel insight ပေါ့နော်ဒီထက်ဝင်လိုက်မယ်ဝင်လာတဲ့ခါမှာကျွန်တော်တို့ရဲ့ birthday တွေထည့်ခိုင်းနေပေါ့နော်ဒီမှာကိုကထည့်ချင်တယ်ဆိုလို့ရှိရင်လည်းကိုရဲ့ birthday တွေဒီမှာထည့်လို့ရတယ်ကျွန်တော်တို့ skip ကိုနှိပ်ပြီးတော့ကျော်လိုက်ပါမယ်ပြီးရင်တော့ကိုက16နှစ်အထက်လား16နှစ်အောက်လားဆိုတာကို confirm လုပ်ပြရမယ်ပေါ့နော်အဲ့တော့ I am birth 16ကိုနှိပ်လိုက်မယ်နောက်တစ်ခုကတော့ schedule message ပေါ့နော်သူက Facebook မှာဆိုလို့ရှိရင်ကျွန်တော်တို့ schedule post နဲ့တူတယ်ပေါ့နော်ကျွန်တော်တို့ကဒီ post ကိုကျွန်တော်တို့ရဲ့ဒီ Viber channel မှာမတင်နေသေးဘူးပေါ့နော်ညမှာတင်မယ်မနက်မှာတင်မယ်ဒါမျိုးဆိုလို့ရှိရင်ဒီ schedule message နဲ့တွားပြီးတော့တင်လို့ရတယ်ပေါ့နော်အဲ့တော့ schedule message တွေကိုဝင်လိုက်မယ်ဝင်လိုက်တဲ့အခါမှာသူ့ရဲ့ဒီ checkbox ပုံစံမျိုး box ထဲကိုရောက်သွားတယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ရေးချင်တဲ့စာတွေရေးမယ်ပြီးရင်ပုံပါတယ်ဆိုလို့ရှိရင်လည်းပုံတွေပါတွေထည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီ gallery မှာရှိတဲ့ကျွန်တော်ရဲ့ပုံလေးတစ်ခုကိုဥမာအနေနဲ့ပြပေးမယ်ဒီမှာကျွန်တော်ဒီပုံလေးကိုတင်မယ်ပေါ့နော်ပြီးရင်တော့ရွေးပြီးဆိုလို့ရှိရင်စာတွေပါတွေရေးပေါ့ဒီမှာကျွန်တော်စာတစ်ခုကိုရေးလိုက်မယ်ကျေးပြန်ဒီများလေးကိုနှိပ်လိုက်ပါဒီမှာဆိုလို့ရှိရင်ကိုတင်နေတဲ့ post ကိုဘယ်ချိန်မှာတင်မှာလဲဆိုပြီးတော့ schedule message အနေနဲ့ဒီမှာ schedule လေးနဲ့အချိန်သတ်မှတ်ပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်16နာရီနဲ့36မိနစ်လောက်ထားလိုက်ကိုတင်နေတဲ့အချိန်ကိုအချိန်သတ်မှတ်ပြီးဆိုလို့ရှိရင်အောက်မှာရှိတဲ့ send to တွေပေါ့နော်ဒါလေးကိုနှိပ်လိုက်နှိပ်လိုက်တယ်ဆိုလို့ရှိရင်သူ schedule လေးနဲ့ဒီမှာပြပေးနေပေါ့နော်ဒီအချိန်လေးမှာဆိုလို့ရှိရင်တို့ဒီschedule message ချပေါက်ထဲကနေထွက်ပြီးတော့ကျွန်တော်တို့ရဲ့ Viber channel ထဲမှာဒီ post လေးကသွားတင်มาဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ Viber channel မှာအချိန်တသမတ်ထဲ post တင်နေတယ်ဆိုလို့ရှိရင်ကိုယ်တက်မှတ်ထားတဲ့အချိန်မှာဒီ schedule message ထဲမှာထည့်ပြီးတော့အသုံးချလို့ရပါတယ်ပြန်ထွက်လိုက်မယ်နောက်တစ်ခုကတော့ background ဖြစ်ပါတယ် background ကတော့ကိုယ့် channel ရဲ့ background color ကို change လုပ်ရတယ်ပေါ့နော်အဲ့တော့ background နဲ့ဝင်လိုက်မယ်ဒီမှာဆိုလို့ရှိရင်သူပေးထားတဲ့background ပုံလေးတွေကို change လုပ်ရတယ်ပေါ့နော်တကယ်လို့ကိုယ့်ရဲ့ phone ထဲမှာရှိတဲ့ပုံတွေကို change နေတယ်ဆိုလို့ရှိရင်ညာဘက် border မှာရှိတဲ့ဒီ gallery ကနေပြီးတော့ပုံတွေကိုလည်း change လုပ်ရတယ်ပေါ့နော်နောက်အောက်မှာရှိတာ notification ဖြစ်ပါတယ်ဒါကတော့ကိုယ့်ရဲ့ channel မှာရှိတဲ့ notification တွေအားလုံးကိုဝင်ထားခြင်းနေဆိုလို့ရှိရင်တော့ off ရွေးပေါ့နော်နောက်တစ်ခုကတော့ mute လုပ်ထားခြင်းနေဆိုလို့ရှိရင်လည်း mute ကိုနှိပ်ပြီးတော့ mute လုပ်ထားလို့ရပါတယ် now unavailable comment ဖြစ်ပါတယ်ဒါလေးကိုဖွင့်ထားမယ်ဆိုလို့ရှိရင်ကိုတင်လိုက်တဲ့ post ရဲ့အောက်မှာ leave a comment ဆိုပြီးတော့ box လေးပေါ်ပြီးတော့ကိုယ့်ရဲ့ subscriber တွေကကိုယ့်ရဲ့ post အောက်မှာ comment ရေးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ a restriction ဖြစ်ပါတယ်ဒီအောက်ဖွင့်ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ channel ကို join နဲ့ subscriber တွေက session နဲ့အထက်ဖြစ်ကြောင်း confirm လုပ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ tag ဖြစ်ပါတယ် tag ကတော့ကိုယ့် channel နဲ့ sign နဲ့ touch လေးတွေ keyword လေးတွေကိုဒီမှာရွေးချယ်ပေးရမှာဖြစ်ပါတယ်ကိုယ့် channel ရတယ်လို့အလှပနဲ့ဆိုင်နေဆိုလို့ရှိရင် beauty ထဲမှာရှိတဲ့ဒီ beauty တို့ပေါ့နော် makeup တို့ပေါ့နော်ပြီးရင်
skin and nail ပေါ့ spa ဒါမျိုးတွေရွေးချယ်ပေးပေါ့เนาะတကယ်လို့ကိုချန်နေတဲ့ technology နဲ့ဆိုင်နေဟာဆိုလို့ရှင်တော့ကွန်ပျူတာထဲမှာရှိတဲ့တက်လေးတွေကိုရွေးချယ်ပေးလို့ရတယ်ပေါ့เนาะသူကတက်အခု20ရွေးခွင့်ပေးထားတယ်ပေါ့เนาะအဲ့ထဲတော့ပို့ရွေးလို့မရဘူးသူရဲ့တက်မှတ်ထားတဲ့အခု20အတွင်းမှာပဲရွေးလို့ရမှာဖြစ်ပါတယ်နောက်ကိုရဲ့ channel ကအစားတောင်းနဲ့ပတ်သက်တယ်ဆိုလို့ရှင် food to help တို့ထည့်ရနေပြီးတော့ဒီတက်လေးတွေရွေးချယ်ပြီးတော့ရွေးလို့ရတယ်ပြီးရင်တော့အမှန်ကြီးလေးကိုနှိပ်လိုက်ပါဒီအခါကျွန်တော် schedule message ရနေပြီးတော့ post တင်လိုက်တဲ့အခါမှာသူ့ရဲ့အချိန်ပြည့်သွားတဲ့အခါမှာဒီမှာကျွန်တော်ရဲ့ channel ထဲမှာဒီ post ကိုလာတင်တာဖြစ်ပါတယ်နော်ကျွန်တော်ခုန enable comment ကိုဖွင့်ထားတဲ့အတွက်ဒီမှာအောက်မှာ leave a comment ဆိုပြီး subscriber တွေကို comment ရေးလို့ရအောင် comment box လေးပါလာတာဖြစ်ပါတယ်နော်အဲ့တော့ bye setting လေးတွေကြောင်းပြန်သွားလိုက်ရအောင်အောက်မှာဆိုလို့ရှိရင် invite ဆိုပြီးရှိရပါတော့ invite ကတော့ကိုယ့်ရဲ့ contact ထဲမှာရှိတဲ့ friend တွေကို invite လုပ်ပြီးတော့ကိုယ့်ရဲ့ channel ကို subscribe လုပ်ခိုင်းလို့ရပါတယ်နောက်တစ်ခုကတော့ admin ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Facebook page မှာသုံးတဲ့အတိုင်းပဲကျွန်တော်ရဲ့ channel မှာpage admin နဲ့ခန့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ PSR ထဲကနေတွားပြီး admin ခန့်ပေးရတယ်ပေါ့နော်ဒီ channel မှာဆိုလို့ရှိရင်လည်း @admin ကနေပြီးတော့ကျွန်တော်တို့ရဲ့ Viber channel မှာ admin နေနဲ့ခန့်လို့ရပါတယ်ဒီမှာတော့သူပြပေးထားတော့ကိုယ့်ရဲ့ content ထဲမှာရှိတဲ့ friend list ကိုပြပေးထားပါပေါ့နော်တကယ်လို့ကိုယ်ခန့်မဲ့ admin ကကိုယ့်ရဲ့ content friend list ထဲမှာမရှိဘူးဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့ search box လေးမှာကိုယ်ခန့်မဲ့ admin ရဲ့ phone number ကိုရရှာပြီးတော့ admin ခန့်လို့ရပါတယ်နောက်တစ်ခုကတော့ share channel link ဖြစ်ပါတယ်ဒါကတော့အခြားသူတွေကိုကိုယ့်ရဲ့ Viber channel ကို join လုပ်ဖို့အတွက် channel link ပို့ခြင်းနဲ့ဆိုလို့ရှိရင်ဒီ share channel ကနေတွားပြီးတော့ channel link ကိုယူပြီးတော့ပို့လို့ရပါတယ်ဒီမှာဆိုလို့ရှိရင်ဒီ copy link ကိုနှိပ်ပြီးတော့ကိုယ့်ရဲ့ Viber channel link ကို copy ယူလိုက်မယ်ပြီးရင်ကို share လုပ်ခြင်းနဲ့သူကိုကိုယ့်ရဲ့ channel link ကိုတွားပြီးတော့ share လုပ်လို့ရပါတယ်နောက်အောက်မှာရှိတာကကိုယ့်ရဲ့ subscriber တွေကကိုယ့်ကိုဆက်သွယ်လို့ရသိခြင်းနဲ့ဆိုလို့ရှိရင်allow subscriber to contact you ဆိုတာလေးကိုဖွင့်ထားလိုက်မယ်ဆိုလို့ရှင်ကိုယ့်ရဲ့ subscriber တွေကကိုယ့်ကိုဆက်သွယ်လို့ရမှာဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ save to gallery ပါ။ဒါကတော့ Viber မှာပို့လိုက်တဲ့ပုံတွေကိုကျွန်တော်တို့ရဲ့ gallery ထဲမှာ auto save ထားခြင်းနဲ့ဆိုလို့ရှင်တော့ဒါလေးကိုဖွင့်ထားမယ်ပေါ့နော်။တကယ်လို့ auto save မထားခြင်းဆိုရှင်တော့ဒါလေးကိုပိတ်ထားတာအဆင်ပြေပါတယ်။သူက auto save ဖွင့်ထားမယ်ဆိုလို့ရှင်တော့ကျွန်တော် mobile data နဲ့ဒီ internet သုံးနေဆိုလို့ရှင်တော့ data ကုန်မှာပေါ့နော်။အဲ့တော့ပိတ်ထားတာတော့ပိုကောင်းပါတယ်။အောက်ဆုံးမှာရှိတာတော့ leave and delete ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ Viber channel ကိုဖြတ်ချင်တယ်ဒီ Viber channel ကနေ leave လုပ်ချင်တယ်ထွက်ချင်တယ်ဆိုလို့ရှိရင်ဒီ leave and delete ကနေထွက်လို့ဖြတ်လို့ရပါတယ်အဲ့တော့ဒါလောက်ဆိုလို့ရှိရင်ခုလိုချိန်မှာကိုယ့်ရဲ့လုပ်ငန်းအတွက်အသုံးပြုလို့ရမယ် Viber channel တခုဘယ်လိုထောင်မလဲဆိုတဲ့နည်းလမ်းရဲ့ Viber channel ရဲ့ setting တွေကိုနားလည်တော့ပြီးထင်ပါတယ်ထုံးစံတိုင်းမှာနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်